အဲ့တော့ကျွန်တော်တို့လေရင်ပြက်နေရာပေါ့နော်နောက်မှတော့လေရင်ပြက်ကြံခဲ့ပြီပေါ့လေရင်ပြက်နေရာဒါဘလို့ပြောရခွေးချင်းတွေရောက်နေရာပေါ့ခွေးချင်းတွေရောက်နေခွေးချင်းတွေရောက်နေတာဒါကျွန်တော်တို့လုံးဝခုကြတော့ခွေးချင်းတူတူပဲတူတူပဲတူတူပဲခုကသဘင်ရှိလေးထားပြီးမှမပြောနဲ့နကလေးတက်ပြီးမှမပြောနဲ့ဟိုအဲ့ကောင်လေးဖြစ်တဲ့ချိန်ကြရင်ဟုတ်တော့တော့ဟိုဖြစ်သွားမှာနော်ဘုံဝိုင်းဖြစ်တာဟိုဒါဝေါ်သူ့ကိုအကုန်မင်းပြီးညာရဲ့ short tight တွေရောဒုံးနေနေရောစိုက်ပါရင်းနေရောပုံဆော့လာအကုန်ဝိုင်းချတာပုံဝိုင်းချတာ short tight တွေကိုဘယ်လိုပြစ်လဲကျွန်တော်စဉ်းစားတာအားမရနေချတာအကုန်လုံးဝိုင်းမှန်စင်းနေရမှာအဲအဲ့လိုမျိုးဆော့တာဟိုကတရင်ကလည်းတိကျတိကျပြောစရာကြီးအဲ့ညာဆိုဟိုတင်းငန်းကြီးနောင်ရဲ့ဒါကိုပါပေါ့ဟိုချိုသုံးတော့ဖြဲသေးလေးတလုံးပေါ့သူ့ရဲ့တည်င်းပေးချက်ရပါဘောနော်တကယ်မိုက်ဒီဟာကဒီရရင်ကြမယ်ဆိုတာညီလေးချစ်ခွေးရလွဲလို့ဘူးမသိမှာမဟုတ်မသိဟုတ်လားမသိဘူးဟုတ်တယ်ဘယ်သူတွေသိမယ်သူတို့မိသားစုဝင်သိမယ်သူတို့သားသမီးတွေသိမယ်ဟုတ်တယ်ဒီထဲကအချိုသုံးဖြဲသေးလေးတလုံးထွက်လာတာပေါ့ဟုတ်တယ်ထွက်လာလို့ဆိုတော့ကိုစောကပြောလို့အဲ့မှာသူကအချိန်လေးရရင်လာမယ့်အချိန်နဲ့ညံ့ညံ့ဟုတ်လားလည်းဟိုကလှုပ်ထားတယ်အဲ့တော့အဲ့ဒါတွေလည်းလည်းတွေပြေးယူဖို့အတွက်သူကကားတွေလိုအပ်တယ်ဟုတ်တယ်အဲဒီဟာအဲ့လိုမျိုးပေါ့နော်အမြန်ရွှေ့အမြန်ပြောင်းအမြန်ပြစ်ခတ်နိုင်မှုအတွက်ဒါထောက်ဖို့ရင်နေအများကြီးလွယ်ဒါတွေကပြည်သူအားတွေပေါ့ဟုတ်တယ်ပြည်သူတွေဒါတကယ်ဝိုင်းလုပ်ပေးမယ်ဆိုရင်ဒီတဲ့ကောင်းတဲ့မစ်ရှင်တွေဒီတဲ့ကောင်းတဲ့အောင်မြင်မှုတွေရလာနိုင်တယ်ပေါ့ဟုတ်တယ်ရှေ့ရှေ့အင်းကျုံးမီမှန်တာနဲ့ပြီမှန်တာခါကျက်တဲ့ခါကျိုးနေဒါတွေဦးတဲ့ကွာဖြစ်ပြီးဆွဲချိန်ကြရင်ဒီကျွန်းတွေကိုဒေသခံတွေကိုပေးมาတဲ့အဲဒီခုဒီမှာဖြစ်သွားတဲ့ဟာလေ35တော့ဆုတ်ပြက်နေတာဒီမှာပြင်းတော့ကလည်းဒေသခံစံနေတမစ်စာလာရလားဩဩအဲ့လိုပေးလိုက်တယ်ထောက်ဖို့ဆွဲပါရတာဦးထောက်ဖို့ဆွဲမှာကိုရောင်း၄လုံးလားဟုတ်လားအမ3လုံးကြီးတယ်အဲဒေသခံတွေကထောက်ဖို့လိုက်တာဗောဟုတ်တယ်တပတ်လောက်ကိုတိုက်လို့မပေါ့ဩတပတ်လောက်ကိုအဲ့ရနေပြီးတည့်ရလားတိုက်လို့မပေါ့စံနေစင်းအောင်ကြည့်ရရတော့ငါးကားရဲ့လုံးဝတော့အုတ်တိုင်းတော့မရှိတော့ဘူးငါးကားရဲ့လည်းမရှိတော့လုံးဝလုံးဝလမ်းထွက်နေဒါပေမဲ့အဲ့လိုတိုက်နိုင်ဖို့ကမလွယ်ဘူးလေတုံးငါးကအုတ်တိုင်းမရှိတာအုတ်တိုင်းမရှိတာကကိုလူတွေအတင်းဝင်အင်းလေပြစ်တဲ့အခါကျတော့သူကဟိုဟာဖြစ်တာပေါ့ဒါခံတိုက်တယ်လို့ပြောလို့ရတဲ့အနေထားပေါ့ဒီမှာကျောင်းကြီးလည်းအုတ်တိုင်းလည်းအကောင်းကြီးကောင်းကြီးဆိုင်မုတ်ကြီးလည်းဆိုင်မုတ်ကြီးလည်းအကောင်းကြီးဒါပေမဲ့အဲဆိုင်ဘုံမှာရေးထားတီချိုးကိုကွင်းနဲ့ဟုတ်တယ်တီချိုးကိုကွင်းဆိုရင်ပြီးရင်အဲ့ဒါလေးအောင်ပွဲတူအောင်ပွဲအဲ့ဒါလေးပြီးရင်တိုက်ရိုက်ပြအောင်တိုက်ရိုက်ပြမယ်အဲဒါဟုတ်ကနောက်မှဆိုရင်ကိုသူတို့ရဲ့နေအိမ်တွေသူတို့ဒီဆာကဆာကအရာရှိတွေနေတဲ့နေအိမ်တွေကအစသူတို့ရဲ့လူတွေကအစလေရင်နဲ့သူတို့ကသူပြန်ပြစ်ပြီးတော့မှဒါဘယ်လိုပြောရမလဲအဆုံးစီရင်နှုတ်ပိတ်ပလိုက်တဲ့သဘောမရိုင်းတာမရိုင်းနော်လေဟိုဘက်လက်ထဲကိုတော်လိုင်းအင်းရသူလက်ထဲကိုအရှင်ပါမသွားရအောင်လို့ဟုတ်တယ်ဘုံနော်အပီးလက်စာတုံးလုပ်လိုက်တာဟိုမှာလုံးဝအမိုးဆိုလုံးဝအမိုးတော့လုံးဝမကြံတော့တာဒါဆိုရင်ဒီအင်းရဲ့အနေထားပုံစံဖွဲ့သီးဝင်ပုံစံကြီးရတာကဒါအဲ 2IC လောက်ဟုတ်တယ်ဟိုလောက်နေတဲ့အိမ်ပုံစံမျိုးပေါ့နော်ဒါဒီလောက်နဲ့အတူတူပဲအဲဟိုရှိမှာဒီဟာနဲ့အတူတူပဲကိုကြီးအဲဟိုရှိမှာကင်းမုတ်လေးကိမုတ်လေးနဲ့တစ်ခွပင်းလေးချိန်ထားတဲ့ဟာကဒါတင်မှုအိမ်ဖြစ်ဖို့များတယ်ပေါ့နော်အဲဟိုချိန်မှာတင်ရှိတယ်အဲတစ်ခွပင်းလေးနဲ့ဟိုကလေးချိန်တယ်ဒီကနေလည်းကိုတော်များရအောင်ပေါ့ရအောင်ဟိုဒီကအခုပြန်လန်းဆုံးတွေ့တော့ဟိုဒီကရတဲ့လက်နဲ့တင်နေပဲဒီဘော်ကြီးပြန်တက်ဆုံးပြလိုက်ဟာမိုက်တယ်ဟုတ်တယ်သူ36တစိမ့်တွေနဲ့ကြီးဟိုမနက်ကမှကိုမနက်ကမှကိုပုံပြန်ကြီးရဟို RPG တင်ဆဲလက်တော့ဘာပါရေတော့ဆဲလက်ကွန်ပျူတာထုတ်ပေးရမှာဟုတ်တယ်အမေအောင်လဲကွန်ပျူတာထုတ်ပေးရမှာသူ certificate ရနေမှာမနက်ကကျွန်တော်စားတာကိုစောကပြောရလေစားစားဘာပါရေဟာဒီအဲဒါဆိုရင်သူတို့ဒီနေအိမ်နေပေါ့နော်ညာရှိငယ်နေနေဒီရင်ရတော့ဒါအဝါရီပါရှိသေးတယ်ပေါ့အမွေးပါဟိုဘက်ရင်သူလုံးဝမရှိတော့ဘူးမရှိတော့ဘူးဒါဝိုင်းတွဲနဲ့ဒါဆိုဒါဆုတ်ပြတ်သက်သွားပြီဝိုင်းတွဲနဲ့သူကဟိုတကယ်ကို
ရွေးချက်ရှိကြီးနော်ကိုလူကိုပြန်ပြီးနှုတ်ပိတ်တဲ့သဘောမျိုးတွတ်တွေ့ရဟုတ်တကယ်ကြလို့သာကြသွားတာဒီမှာဘန်ကာတွေရောအင်းဒါလုံချုံမှုဘန်ကာမိသားစုတွေဟုတ်တယ်ဘုန်းခိုခြင်းပေါ့တော့တန်းတန်ရဲ့ဌာနချုပ်တခုကိုဒီလိုမျိုးတိုက်ခိုက်သိမ်းမဲ့နိုင်ဖို့ဆိုတာလွယ်တဲ့ရာတော့မဟုတ်ဘူးလွယ်တဲ့ရာမဟုတ်ဘူးအဲ့မှာဆောင်းနာကျွန်တော်ပြောတဲ့အိမ်လေးရောက်ပြီခေါမအဲရှေ့မှာဟိုဟာဟိုกินတဲ့ပုံစံလေးနဲ့တစ်ခွာလေးချိန်တာဒါကပြီးချန်သီယိုပါညာတကားပါရနဲ့တရားစနေတရားနေတာဆိုတော့ဒါအတင်းမှုဝင်အင်းမှုအိမ်ဖြို့မြားဖြို့မြားတဲ့တင်းမှုအိမ်တေချာလောက်တော့ရှိရှိတယ်ဟိုမှာနောက်ကမီးစက်ယုံနေလားဟုတ်အင်းအဲ့တော့ဒါကျွန်တော်တို့တို့ရဲ့လူတော်တို့ဒီလိုပြန်လုပ်တယ်ဆိုတော့ရွေးချက်ရှိပြန်လုပ်တယ်ဆိုတော့စစ်ကောင်စီရဲ့လုပ်ရက်ကိုဒါကျွန်တော်တို့ကိုယ်တိုင်လာကြည့်ပြီးတော့ဒီသူလူတို့ခြားပြတာဖြစ်တယ်အဲ့တော့နောက်ရှေ့ကိုသွားပြီးတော့မှကျွန်တော်နောက်တစ်ပိုင်းပြန်ရိုက်ပြီးပါမယ်ဒါကတော့တင်းမှုအိမ်แหมมูแหมมูฉันเอายောက်พี่แหมมูเนี่ยยังมวนน่ะนี่ดีโอ้อ่ะต้องการว่าเป็นดีโอ้อ่ะกว่าป่วยยောက်อ่ะไลน์ป่วยนี่ก็တော့ตลอดกินดีกว่าข้าวคว้าลูกอ่ะตะลงเออวนๆๆอย่างเดียวกัดอย่าไลน์อ่ะมาไม่ใช่นะเออเต็มมูไอ้โหดิลูกพี่อ่ะไอ้ปัดพวกว่าหลุดท่าล่ะนี่โหมาสิ้นเว้ยတဲမွေတဲမွေဒူရင်းဒီကွန်လေးပဲကြံခဲ့တော့ဒီအဖွဲဒူရင်းဒီပဲရှယ်စားမှာနော်ဟုတ်ကဲ့ကျွန်တော်ဒီဘောပါတာတော့ဒီအားကြီးနဲ့ရှင်ကျွေသေးစားအောင်ကျွေသေးတယ်ဟုတ်ကဲ့ညမနေ့ကစောစောလေးခြားထားလိုက်ရင်ရတယ်အဲ့ဒါတော့အားကြတယ်ဗျာဟုတ်ကဲ့လက်ဖြောင်းတဲလက်ဖြောင်းတဲဟုတ်တယ်လက်ဖြောင်းတဲกินတယ်တဲမွေတပည့်တွေဟိုနေခိုင်းတဲ့နေရာပေါ့ကင်းမှာဆောင်ရယ်ဒီဟာရဲ့ပုံစံကိုကြည့်ရမယ်ဆိုဒါကတော့ဒါပေါင်းစည်းလေးရဖြစ်ပေါ်များရပါဒါနွားကြံတို့ဒီဟာဆိုစိတ်စိတ်ဟိုဘက်ကစိတ်ချံတို့ပါတို့ဖြစ်မှာဟိုကဝက်ချံဖြစ်မှာဟိုအောင်ပါချက်ချံဝက်ချံစိတ်ချံအဲသူကမဆိုးတော့မဆိုးတော့တနေရာထဲမှာဆုထားနေဝက်တည်းရဲ့အားကြီးရမလေးမနေ့ကပြောတယ်လေကိုကိုကိုစောကော်စီဟိုကိုရခိုင်တယောက်လာလေအဲဒီ3-5ကဝက်မကြီးတဲ့ပေါက်ပေါက်နေကြီးတော်တဲ့ဝင်ပေါက်တာ3-5ရခေါ်လာတယ်ဝက်မကြီးပေါက်မကြီးပေါက်နေရှာရှာလို့မတွေ့သေးဘူးလေဘမဘမတော့ပေါက်နေမသိဘူးလေတော့ရှာအောင်မယ်လေနှစ်ရှည်စီမံကိန်းပေါ့နော်အဲနှစ်ရှည်ထောက်ပံ့တာနှစ်ရှည်ထောက်ပံ့တာအဲပေါက်လာတဲ့ဝက်ဝက်သားလေးတွေပါသူကထပ်ပြီးတော့အသုံးဝင်နေဟာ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 ရိုက်ပြတာဟုတ်လားအော်ဒီတဲအောင်ဟိုအလိုရတယ်ဆိုင်နေစီးရတယ်တတိရတာရှေ့ရကြောတယ်အေးရှေ့ရကြောတယ်ဩဩအလိုနှစ်စီးရတာသုံးစီးရအသုံးစီးရဆိုင်နေကြတော့အများကြီးပဲအလိုရိုးရိုးပေးနေရတော့အဲ့ပါအဲ့ပါဘိုးကင်းတတ်ကြည့်မယ်တို့ပြေးနော်ထမယ်အာဘူကင်းတော့မယ်။ကောင်းဖဲပေးဦးနောက်မှာဗရိတ်မပါဘူး။ဘူဘူသောကဆိုင်ကမောင်းနေ။အပြင်းလာပြောင်းနေ။ဒီနေ့မှသွားလိုက်တိုင်းဆိုင်ကဟုတ်တယ်သူ့လည်းဗီဒီယိုလုပ်ပေးရမှာလို့အမတို့ဒရုန်းလိုက်မိုက်ကယ်ဂျဆင်ကကပြလေ။ဟောဒီလိုဒီလိုဟိုဒီလိုကိုကြီးမကင်လိုက်သေးဘူး။လူကြီးကလှုပ်လိုက်သေးတယ်။ဒါရှိမှလို့ရှိရင်ဒါဘယ်လိုပြောရမလဲ။လူတယောက်လူတယောက်နဲ့တွေ့မယ်ဆိုလို့ရှိရင်ကြောရိုးပေါ့။အာဒီကလူတယောက်ကကြောရိုးမရှိလို့ရှိရင်ကြောရိုးကျိုးသွားပြီဆိုလို့ရှိရင်ဘာလို့လုံးမရတာမတက်လဲသွားဖို့မလို့မလွယ်တော့လို့ဘာမှလုံးဖို့အဆင်မပြေတော့ဘူးအဲ့ဒါပေမဲ့ဒီဘိုးကင်းကဒါတင်းရင်းရဲ့ကြောရိုးအဓိကကြောရိုးဖြစ်တယ်ပေါ့ကျွန်တော်အဲ့ကြောရိုးကြီးတော့ကြည့်မယ်ရဲဘော်စိတ်ဟူဒီရဲဘော်ချင်းချင်းကိုထားရှိတော့မြစ်တာတွေကတန်ရောတင်တွေကတစ္ဆာဆောင်တိမှုတရားပင်ဖြစ်ဤဆိုတော့မိလည်းပြောဘုံနေကြဲချဖြစ်တာမဟုတ်လေမင်းတို့ဘဘကြီးကမင်းတို့ဘုံမှာအဲ့လိုစိတ်ရှိလားရဲဘော်စိတ်ရှိလားဟိုမှာအိမ်တွေကိုပဲကြည့်လိုက်ဟာမြစ်တာတွေကရှိလားတန်ရောတင်တွေကရှိလားတစ္ဆာဆောင်တိမှုရှိလားမရှိဘူး
သူတို့မိသားစုတွေပဲရရင်နဲ့ခေါ်ထုတ်သွားတယ်ကျွန်내စစ်သားတွေကြတော့သူတို့ရဲ့မိသားစုတွေတနက်ပြီးပြီးတိုက်ခိုင်းတယ်ဟမ်သူတို့တရားကြဖို့ကောင်းတယ်သူတူရဲ့ဟွာမာဦးကိုအဲဒီတရင်းသားထဲမှာသူ့ကိုရေးသားရေးထားတဲ့ဟာပေါ့နော်ဟုတ်သူရဲ့ရှေ့ကနေတက်ထားတဲ့ဂုံတူးပွဲတူးတွေမှာနော်နိုင်ငံတော်စီမံအိုချိုရေကောင်းစီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ပြီးဗိုလ်ချုပ်မူကြီးမင်းအောင်လှိုင်လို့ပဲရေးတော့တယ်တက်မတော်ကာကွယ်ရေးဦးတည်ချုပ်ဆိုတဲ့စက်လုံးကိုမြောက်ပြည်သတင်းသားတွေမှာမထည့်တော့ဘူးမထည့်တော့ဘူးအဲ့တော့စစ်တပ်နဲ့သူတွေမဆိုင်တော့ဘူးမင်းတို့မလို့ဖြစ်ချင်ဖြစ်တော့ငါနိုင်ငံကြီးအိုချိုနေတယ်မင်းတို့လေးဆွဲပုံစံမျိုးဖြစ်နေပြီးရှင်းမြဘွဲတွေလည်းအကုန်ယူရမှာမဟုတ်တရေစီသူတွေရောပါဗျာဒါဘိုကင်းပေါ့ဘိုကင်းဖြစ်ပါတယ်ရပ်ဒူလေဖိုကင်းအော်မှာရှောင်းလန်းနေပါလေရှိတယ်အဲရှောင်းလန်းတာလေဗျူမိတ်ဆွေအေးမြတ်ရပ်ဒူလေမိတ်ဆွေအာလီဝဲတော့ထားသားတွေ့တော့ကြီးတဲ့ရအနိုင်ဟောငွေတိုက်လည်းဖွင့်ထားတယ်။ဟာမိကန်တက်တာပေါ့။